啥都干，那拍衣服。三线欧。好的，三。好吧，好的，三万。三线欧嘛。来，玩吗 ？OK。玩了吧 ？OK， 看。啊，我来了。三线欧。我来。你都等你都不来，我等下啊，都等我来，知道吧？嘛等人，等人咱不讲嘛，等会嘛。啥肉啊？啥肉菜呢？你炒的？哦，哎，咱不要了。啥肉菜呢？我的。玩欧巴，干干啥来过？干的啥呀？你要玩欧巴的咯？没干。玩欧巴的。吃了飘远。你看这里，过去买汤嘛，对吧？你玩别个的哩。要不要加？要管那年代。他都拿比较不一样。玩欧巴的咯，我摆弄啥的吧？玩欧巴？这一条。欧巴的。秀，你看家门那把衣服都那感觉。我表妹那边都尿不拉油的，他们家都看他们几个阿婆在那个表露。看见没有？秀啊秀啊秀啊，哪样啊？嗯，是嘛是。不能等一下，现在。好嘛，你个爸，玩好嘛别咯。搞嘛的，我爸，搞龙爸没看见，我爸，哎，多少米啊？咱们见都看见了，我爸。上面个，哦，你上山，行。我下了，我嘛弄个白路，我嘛特别那种，我嘛。啊，五个。没那么吓人，那平时没那么贵啊，这么的嘛。啊，可来来，别别在在家标没。我嘛个，来来，妹妹你这边嘛，下车下来嘛，回来再朋友。阿爸，人家电脑就嘛对讲了，啊，哥哥嘛伊电脑叫他刚没讲的，那都阿公，电脑对话的。哦。好嘛的，好嘞的。玩猪吧，喏，他那里两个人，他把鞋买一两把板，喏，玩猪吧。猪哦，撇拽喏，两个人，那猪哦吧。你你弄的嘛？现在你看不了，是吧？三、二、一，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 三、好嘛嘞！我吧，都破吧喏，不修啊，不修啊，差不多。都破吧。修了，哎，没得路走呢。破都吧，不修。当然，阿里边的呀。阿里边。阿里边吧，那你搞土工，你别想了。妈呀！你不要那点子当过来，那点子当，那点子当。哎，你们那点子，你们都没得着，那费。猪啊！哎呀，没那个没回来过。你也等那个鸡汤，你个回来。我把那个手里，你也回来。俺们，你也回帮着留个点子。我得套马在外呀，套马在外呀，外弄啥？
ကောင်းပါလေခလေးလေးစစ်တူးဖြစ်သွားရင်တော့ခလေးလေးတို့ကတော့ဆက်ဆက်ပါဆက်ပါရောစစ်တူးပါဘူးဟာဟုတ်ရင်ရအောင်နော်စစ်တူးမှာအဲ့ဒါအရှိရင်ငါတို့ပဲကြည့်ငါတော့နော်တူးစစ်ပါမပိုင်လို့ခြေပိုက်လို့စားပြတယ်ဗျာဒီရစာဘူးရချင်းမွန်းလောင်းရအောင်အားလေးရှိတဲ့တောင်းကလေးတောင်းပါမယ်ငါပြန်ငါတွေရောက်ကိုခေါ်ပြရတယ်ပြောင်းမလို့မလောင်းတော့အဲဒီပါဒါအဲအားမာလေးတောင်းပါလေ3စစ်ပါကနော် sign order ပြန်တော့အင်္ဂလိပ်လိုပြီပဲပြောဖို့တိုင်းကိုအင်္ဂလိပ်လိုပြောလို့ပဲမြန်မာလိုတက်လိုင်းဒါတော့မင်းကဆုံးကြီးတော့ပြန်ဆက်နိုင်မှာပဲညွန့်ဝင်းနဲ့ဥညွန့်ဝင်းဝင်ကြီးနေပြန်တော့ညွန့်ဝင်းတော့နားလို့မှာပါလို့ပါဒါကတော့ဒီကျွာဝါးနေချင်းပဲဆက်သက်ပတ်ချက်ကတော့ပြေးနေတော့ဥညွန့်ဝင်းမင်္ဂလာပဲနော်ဒီမှာတိုင်းရောရောက်ပါလိမ့်ရှိပါတယ်နော်ဒါရောက်ပါတယ်ပြန်ပြေးတော့ညတော့ကောင်းပါလေ3စစ်ဖြစ်သွားရင်တော့ရှင်သာကြီးတို့အမှတ်ကတော့3စစ်ပါပဲ4စစ်4စစ်ပါပဲထောင်ပါစစ်ပါရဖြစ်တယ်သူကရှင်သာကြီးဆက်တယ်ပါလေကောင်းပါလေနော်ကြောင်မရကောင်းကောင်းပါလေ3စစ်ဖို့ပါကောင်းပါလေတပတ်တင်စစ်ဖို့ပါကလာလေးနည်းနည်းပြေးပါလားဟုတ်ကဲ့ပါဗျဘာမှမရစံပြီလမ်းပြီးတော့တော့ကလာလေးတင်လိုက်ပြီဗျအေးဟိုးစစ်ပါကျွန်တော်မြင်လိုက်တာငါညံ့တယ်အတော့ပါဗျအာနန္ဒုံကိုမင်းတို့ကျွန်တော်ထည့်လိုက်ပြီနော်你上山过，是不吧？哎，你这个人，啊，估计我这个人，哎，你这个人，搞嘛的？我拜，好是吧？是这样，啊，上级，上级吧，你这个人吧，对对对。ပြပါပြီကောင်းပါလေငပိုင်ဖိုက်စစ်ဖြစ်သွားတော့ငပိုင်တို့ငါးမနဲ့ကလေးလေးတို့ညာလာတို့ရှောင်းမဲ့ငပိုင်ကောင်းငပိုင်ငပိုင်ဒီရဒီရရမကြီးဒီမှာရဲ့စာပေကတော့ပိုက်ထောက်ပြီးတော့ဒီလိုပါပဲနော်စစ်အော်ဖြစ်ပါလို့ဆက်ကုန်ယူမယ်ဆက်ကုန်စစ်အော်ပါဆက်ကုန်အမှုမယ်ကစစ်အော်ပါဆက်ချပါဦးလားစစ်အော်ပါဆက်ချပါဦးလားဟုတ်တယ်နော်ဆက်ချစစ်ချစစ်ချပြရအောင်ကောင်းပါလေခလေးလေးမြန်မြန်လေးကောင်းပါလေအားလုံးလို့ရမယ်ဆယ်ဘန်စစ်ဖြစ်သွားရဆယ်ဘန်စစ်အဲ့ဟာအားလုံးဟုတ်ကဲ့ဟုတ်ကဲ့ဆယ်ဘန်စစ်ဆက်ချရအောင်ဆက်ချအောင်လားလုံးမဟုတ်လားဘာလို့မှာအေးလာလာမှာဒီသွားပြီပို့ညီမပို့ဘူးနော်ဆယ်ဘန်လိုက်တာလေကောင်းပါလေမာမာတော့မတော်ဘူးအဲ့စစ်ပါတော့ဘယ်ကောင်းမှရတော့ပိုက်မကျော်လိုက်ဖြစ်တဲ့အဲ့စစ်ဖြစ်တာလေနော်ဒီလာစစ်ပါဒီလာပိုင်လို့ရှောက်ခတ်ပါကေနော်အဲ့စစ်ပါဒီလာမှရနေပါတော့ဘာလို့လဲကွာပိုက်တည်းကချုံထားတယ်ကေနော်ခောက်ခတ်လာခလေးလေးလို့ပြောတာပြန်သွားကျော်လို့မရဘူးကေနော်အပုံတည်းတော်တော်ခလေးလေးပဲကျော်ဒီဘက်ကလည်းမပိုင်မကျော်မလို့တော့အဲ့တော့မလေးတော့ထောင်ပါစေပါမရအောင်အခုတော့ထောင်ပါစေပါရနော်ခြေသားရဲ့သဘောတပေါက်ပါအထောင်မရှိရပါလေလေကောင်းတယ်တော့ရှိနေတယ်ဘာလဲကိုဘကအတိုင်းမီးနေတော့အဲ့ဒါလေတော့ပွဲခက်ခက်လာတော့တော့တော့မှတ်ပြီးသားကြီးက
ไอ้ชื่อเนี่ยไก่เนี่ยนี่นี่ไก่เนี่ยชื่อตัวนี้ไก่อ่ะบาตงบาตงโกยโกยพะยังนี่เนี่ยจัดตาเนี่ยตกไว้หมดเปียนั่นเนี่ยนั่นไม่ได้เนาะนี่กว่าเลยนี่ฮ่าๆเดี๋ยวไม่ได้ไม่รู้อยู่สิไอ้บาเปียเนาะสิไอ้บามาเนาะเอ้ยเอ้ยอภริยาดาลีตะคู่เลยก็มาได้เจ๊ะนะมาเลเลอาจูบาอภะไอ้สิบะกะเลเลโดซับกูงั้นจูบาดิมาดิตัวแม่งมาเปียมาดูเนี่ยมาปุ๊ล่ะไม่เตวะไอโฟนพูดดีกูเนี่ยล้วนนะเนาะซาบุงโดไนซ์10ผิดไปเนาะเปลี่ยนแล้วกะเลเลโดอ่ําตัดไปเนาะไนซ์เออไอ้หลูไอ้หลูเวรอ่ะนี่แหละดิตอกบ่ไลลืมหมู่ตะลงนี่ไอ้สิบบ่ไอ้พี่อ่ะล่ะสุดเนาะไม่ติดอยู่เลยไลน์เชิญมาคุยอยู่หรอกเนาะเอาเลยนี่ว่าแบบนี้ชิมมาชิมมาก้าวบ่ดิก็ไปก้าวบ่อ่ะเออสมิงก้าวนี้ก็สิบไนบ่ตู้เดี๋ยวเอา6กะเนาะก้าวสิบไนบ่ตู้อ่ะเลยไดไอ้เนี่ยนานๆแล้วไปถ่ายเลยไม่รู้จะทําอะไรพี่ว่าแบบนี้ชินมากอยู่เนี่ยไม่รู้ว่าตัวเลยก้าวหนอนได้อ่ะมาถ้าลงมาอ่ะดิเอ้าพี่ยอมพี่ว่าแบบนี้7 9ขึ้นไปเนาะคลีเลียกระจายโคบเลยไอ้อะไรกัน7 9ขึ้นไปเนาะဟုတ်ပါဘူး။ဟုတ်ပါဘူး။နောက်ချတော့ဆိုရှုပ်တယ်။ဘယ်လိုလုပ်ရမလဲ။ 79 ကျွိုက်ပါဘူး။ဟုတ်နိုင်သူနောက်ချမှာ။မဝယ်ဘူး။မဝယ်ဘူး။ဒါတော့ပြောလိုက်မှာပါ။ဟုတ်လား။ပြောင်းငါပထမသေးသေးသွားပြီ။မရှိဘူးလေ။ဒီကားလေးကိုလာနေတာ။တူတူ79ပါနော်။မောင်ကပါနောက်စားတယ်။နင်းကြောက်ရစားပြီ။ငါပထမသေးသေးသွားပါလေ။ကောင်းနေဘူးယူပါ။ကောင်းနေမှာကြောက်တယ်။ဆက်ပါ။နင်းပါနင်းတော့တဲ့။မတဲ့လို့ရှိရှင်ก่อนไอ้อ่ะนี่เราก็จะทําอย่างงี้เอาละแล้วก็เลยช่วยกันนะครับเอาละได้ได้เอาไข่ได้ได้ชิมมาจ้ะจังหวะถ้าตุ๊ดตานะดีไปแล้วโหนี่ก็ยังมันมีอะไรอ่ะครับใช่มั้ยใช่เหรอแต่กูพูดจะจะน่ะบอกแล้วมั้งล่ะบางทีหาหน้าเราไม่เอาเนี่ยนี่ฉันมีเนี่ยอยู่เอ้ยง่ายสุดเลยเนาะงปายโนอัดตัดไปเนาะสิอย่าเลยฉันมีเนี่ยใจจะพูดเนี่ยนะครับฮะฉันมีเนี่ยอะไรอยู่นั่นเลยใจไม่มีงานใจไม่รู้นะกูไม่ใช่ใจเนี่ยใจมันมีเนี่ยลูกကြိုက်ရုံနဲ့ကသာသမားဟောပါလေချိန်မှယူပါတယ်စပါဘွားလေးဘာလို့လဲနော်ပိုင်းရောဝိုက်လေးပါဟောပါလေချက်ပြီးပါပြီကောင်းပါလေဟာပိုင်းတော့အမတ်ထက်မှပိုင်းလို့ပြောတိုင်းအောင်ဆိုတော့ကျတော့ရောက်ဝိုက်တော့အမတ်ကတော့ပိုင်းလို့ပြောတော့နိုင်အောင်ပါဗျာဟာလေးဟာလေးကိုကျူးရဲ့မှန်တယ်ကိုကျူးနော်မင်းအမှန်ပြောရင်ဟုတ်ပါဘူးမင်းအမှန်ပြောတယ်မင်းအမှန်ပြောတယ်ငါကောင်းနေရုံပြောတယ်နော်ဟုတ်ပြီနော်ဟုတ်ပြီနော်မင်းလည်းရှင်မှာမင်းကကအမှန်ပြောနိုင်ဩပါပဲနော်ဟုတ်ပါဘူးဟုတ်ပါဘူးပါလောက်တာနိုင်ဩပါမင်းပါလောက်တာကိုယ်သိချင်သားရဲ့ဘုရားငါပြင်ပါတယ်ကြောင်းလို့ရှင်သားရဲ့နှစ်သိန်းတယ်နော်ဒါရင်လို့ကြောင်းမှရှင်သားကျွန်တော်ငါပါလို့ကနှစ်သိန်းချောက်တယ်ရုပ်ကလည်းတည်တယ်ပါကြောင်းတော့ရှင်သားတယ်ဒီကကနှစ်သိန်းအဲ့ဒါဒီလိုမဟုတ်မင်းမင်းပြသပြီးနော်ဒီတော့တေချာလိုင်းဒီရဲ့နေရာမှာလဲဖတ်ပြအကြောင်းမပြဘူးနော်ရှိပါတယ်ကမျိုးလေးပဲရှိနေတယ်ဟုတ်ပြီမင်းပါလို့ဒါဟိုဂျုံကနကနမေးတာခုနကရှိနေလိုင်းအော်ပါဆက်ပေါ်ဘူးပဲဆက်ပေါ်ဘူးအောက်ဆွဲမားနေတာမို့လို့မင်းငါဆက်ပေါ်အောက်ဘူးမေးနေတာမင်းမနေတာတခါတည်းပြန်ရှင်းပါတော့ပြောပါဘာလဲ20 20ဘာလဲ20ဘာလဲ20เราไม่ได้มาเลยครับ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 
ူသာပါနော်စောက်ကြီးခါရဲ့ဟုတ်ကဲ့ရုပ်ကြီးညောင်းလောင်းရောင်းမရဘူးအဲ့ဒါလည်းပဲလို့ကိုလူပေါ်ပြီးလောင်းတာကိုတော်လေးကျွန်တော်ဟိုဘက်သွားတော့ကပ်ပြီးရောလာရောပါလားရောပါလားဘယ်လိုပါလားဘယ်လိုပါလားဘယ်လိုပါလဲကိုလူမိမ့်ပါလားဘယ်မှာဖြစ်နေတော့ဒီတော့ဒီသိမ်းမကုန်မရှင်းလောင်းလို့ရလားကဲဘာဖြစ်ပါယူဟောဒီနဲ့ရှင်းလုံးနဲ့ထိရဟုတ်ပါတယ်ဟုတ်ကဲ့ပါလားယူပြရရင်ဒါဒီကိုတော့လောလောလောမှာပြန်ခွဲပေးလားရလို့ပြောလာရတယ်ကောင်းရင်ရင်းရှင်းရအောင်ဒီအဲ့လိုကဲလို့ကဲတာဟုတ်ပြီပြေမင်းမရောဘူးလားဟုတ်ပါတယ်ကောင်းပြီကိုကြွရကိုကြွပြေအောင်မောင်းမီဟုတ်ပြီဆောင်းပြောဟဲ့ဘူးလောက်တာဟုတ်ပြီတာပြေပါဘူးနိုင်နိုင်မောင်းမီကိုကြွရရယူရောကြွရရောနဲ့ဟာဘူးလေပြေပြေကိုကြွရဟုတ်တယ်ဟာဖြစ်နိုင်တယ်ဘူးလားဘောင်းမီဘူးငါမှဒီလိုဘောင်းမီရှိတယ်ဟုတ်လားဟုတ်ပါဘူးဟုတ်ပါဘူးမမအနေနဲ့ရေရံတော့ဒီလိုနေမှာမမနေတယ်မမယူအပ်တယ်ပဲမမရောက်ပေါ်တော့အောက်ကနောက်ကောင်းကြီးပါတော့ခလေးလေးလို့ဆက်မအော်အဲ့တည်းချင်းအဲ့ရောမှာလည်းတော့ဘုတ်ပါပါဗျာအဲ့တော့ဝမ်းသက်နဲ့ပဲလောလောမမောင်းမင်းဝမ်းသက်ရာနဲ့ဝေ့ပြပါမှမကြည့်တော့ဘူးငါတည်းဝင်းနေတယ်ကောင်းပါလေနိုင်လက်ပါမူလေးစနေပြီအမဲလေးချစ်သိမ်းမှပြလာယူပါနောက်လက်ပါတော့ပါလို့တော့ယူပါလေကျွန်တော်ချင်းကတာကြောက်တော့တော့ကြည့်လားလက်ကလည်းအနီလမ်းနဲ့ရှိမကိုကိုငပကြော်ဟုတ်ကြပါကွာဘူးလဲတယ်ကွာမိသွားပြန်မိကောင်းပါလေခလေးလေးလာနားရပါဗျာတော့လဲမရှိသေးဘူးလားကပ်လူလို့လာကပ်လူလို့လာကိုကြောက်မလဲကပ်လူလို့ကပ်လူကပ်မလားနေကပ်လူလို့လာနေလို့ကျွန်တော်အောက်ရေးစားကိုကြောက်မလဲကိုကြောက်မလဲလာနားရပါတော့ကိုကြောက်မလဲလဲပြန်ခွန်လိုက်အောက်ရေးစားကိုကြောက်မလဲကိုကြောက်မလဲကိုကြောက်မလဲကပ်လူလို့လာရဲ့ကောင်းပါလေအလေးရောပါတော့ငါပိုက်ကောင်းတယ်ကောင်းတယ်ကောင်းတယ်ဘာလို့လဲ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 ကောင်းပါလေလေဗန်လိုက်ပါတော့အဲ့ဒါကျတယ်မှာပြောရစီရနော်ပြောလိုက်ပါဘူးလေဗန်လိုက်ပါမင်းဒါရက်တင်မှာမဟုတ်ဘူးကိစ္စမကိုကြွေးယူရပါလေကောင်တောင်းတော့ပါနဲ့ပြန်တော့ရယူပါမှာဟုတ်ကျန်ပြီတော့မရမှာစီကြာပါလိမ့်ပါလားဟုတ်ပြီးလာပြီအော်ဒီ။အဲ။နိုင်လေမပါဗျာ။အဲ့လိုပဲဒီ။မပါဘူး။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်တို့တော့နိုင်လေမပါဘူး။ဟုတ်ကဲ့ပါ။မရှိပါဘူးလေပုံလေး။ဟုတ်ကဲ့ပါ။ကျွန်တော်တို့တော့နိုင်လေ။ဟုတ်ကဲ့ပါ။ကျွန်တော်တို့တော့ဟဲ့ကဲ့။ဆောင်ကြည့်နော်။不是賣了就不是賣了好不啦記得不錄了嘛 level 了就不誒禮吧不啦那吧不啦定50張吧是吧誒不會那那張沒啦誰下到沒你了都搞嘛4塊1個我擺了4塊我再給你兩塊4塊17塊了誰下到嘛ကျေလောက်တော့ပါခဲ့ပါဘူး။အဲ့ဒါကြိုက်ရမလို့။ဘယ်ပါလဲ။ဆောင်းနေမှာပါ။ဘယ်။ဒီကွာချေ။တို့ရ။ဟဲ။တို့။တို့။အဲ့တော့ဗတ်တာ။ဆက်ကြောက်ရတာတလီ။လက်ဆက်လဲပါ။မပိုင်ဘူးကြ။အမှတ်တက်ပြီနော်။လက်လဲပါပါ။ဟုတ်ပါပေးတာရေပေါ့ကြီး။ဆောင်းနေတော့ပါပြောရဲ။အဲ့ဘုန်းကြီးတော်။
လာလဲမှာပါအဲ့ဒီတူဘေးယူ啊ပေးနေမှာမဟုတ်ဘူးတော်နေတာနေရတယ်ဆရာဘယ်လိုဟုတ်တော့ခေဒီအကြီးရောလဲဘယ်လိုမှမဲဖောက်ဘူးနားဘယ်လိုကမဲပါ့မလဲဒီကောင်ကဒီကောင်ကကျွန်နိုင်နိုင်ရဲ့အင်းကြီးကျွန်တော်မဲဖောက်ပေးပါမယ်ဘယ်ကူနာမှာပြောမဟုတ်ဘူးလားတက်တော့တယ်မှာလဲငါတင်ပြီးရောလဲမဲဖောက်ပြီးမယ်ဆိုပြီးပြောတယ်ဟုတ်ရောဟုတ်ရောလက်အလဲမမဟုတ်ကူလာတာခလေးလေးတော့မှတ်တော့ပါကြည့်တော့တွဲလက်ဖြစ်သွားပြီလား sorry ပါဟုတ်ဆက်ပါဆက်ပါချစ်ဘူးပြောချစ်ဘူးချစ်ဘူးချစ်ဘူးဟာတော့လမ်းပေါ်ကျန်တော့ချစ်ဘူးတော့တော့အရှိတွဲတက်ပါတော့ကလေးလေးပြန်လာရတော့ဆက်ကတ်ကျပါပါဘယ်လိုလဲဆက်ပါအမ်တာတော့ဘယ်လိုလဲဘာပါလဲသာပြေတော့ဒီကိုခလုံးလဲတွဲဇက်ပါကြာတယ်မာရမင်းတောင်ဆောက်ကြလက်လိုက်ကြိုက်လို့နာနာခိုင်ထားလို့ကွာရှောင်းနေဘယ်ရတယ်မရှင်းဝမ်းရှင်းပါလက်တွဲပါအဲ့လိုမျိုးရောက်နေတာလည်းချစ်ချစ်ရမယ့်အခြေအနေတွေနော်ပွဲရစီပွဲမဟုတ်နောက်တော့ပွဲရစီဆက်ပွဲဆက်ပွဲအားလို့ပွဲစံအားရဆက်နေအားလို့ပါလို့တကယ်ကိုရောင်းကူရမယ်ကာရကာရလေဟာဘူးလားပိုက်တက်မပိုက်တက်ရတော့ပိုက်ကူရတယ်ကာရကလေးတွေကတော့ဗျာမင်းမကြောက်ပါဘူး။မင်းမကြောက်ဘူး။အိုးဒီလိုလေးကတော့အဲဒါကြီးအုပ်ကြီး။အဲငါအမီတော့ရှိုးမှာ။ဓာတ်ကြည့်ပါအောင်မယ်။အဲ့လိုမျိုး။ဒါကြောင့်ဒါကြောင့်ဒါကြောင့်ပဲ။တွဲတက်ပါ။ခိတခရီးတယ်။ဟုတ်ကဲ့ကျွန်တော်ကတော့အချိန်တိုင်းခရီးတယ်ပါ။ခိတခရီးတယ်လေကျွန်တော်ကခိတမဟုတ်ဗျာကျွန်တော်ကဒုက္ခိတဗျာ။ไปดูอ่ะตกพี่ดาพยาตกดูว่าชื่อวินลุดเอาอ่ะดีๆเนี่ยเจ้าบีบีป่ะก้าวมาดิคนนี้ดีๆเนี่ยเจ้าบีโอเคตัวดีๆตัวงาบีบีอ่ะสอเลยกว่าสอเลยกว่าคนนี้ก็တော့ดีอยู่တော့ดีตีแม่นี่ว่ามานายๆเลยชื่อดีป่ะเฮ้ยเจ้าน่ะงาสอนตีว่ามั้ยแกวินมาตีว่าดีเว้ยကိုသားပါဟုတ်ရင်တော့အင်းများပြောပါပြောဟုတ်ပါကိုသားပါဖြူဖြူတွေးနော်ဟုတ်ပါဖြူတွေးသူ့ငိုင်းမာတဲ့မနော်ဖို့အဲ့ခါဟုတ်ပါကျွန်တော်ငန်းနန်းနဲ့သူသူရရသည်ရိုက်မယ်မေတူတူနေဟာလုံးမငါကြီးဥပါပဲဟုတ်ပါမှန်ကဲ့ဒါကဒါလေဘာမှမကြောင်နဲ့အဲ့ဒါမယူပါမှငါတကယ်ပြောပြီငါမပေးဘူးလေပြောက်ပါတော့စတော့တော့ဘေးမူကူတော့မပေးချင်တာလာတော့လည်းအဲ့လိုလုပ်ကနေတယ်တက်ပါတက်ကူရိုက်တာတိုက်ဥပါရပါတကယ်လို့ရပါဘာတက်ရမယ်ဘာမှမကြားတော့လို့ဆက်ပါငါတို့ရပြန်လာငါတို့ရပြန်လာမင်းရိုက်တာအားပါတင်လို့ပဲမင်းဥနေလို့လားကျွန်တော်ဘုံသွားခမယ်ဟိုဘာမှမပေးလာတော့တက်ပါငါကဘာကြောင်းတောင်းတောင်းနဲ့နောက်တခါတက်လို့မာရီမပါဘူးဆောင်းပါဘူးဝိုင်းလက်ဖြစ်သွားတော့ခလေးလေးတို့ကတော့ danger အမှတ်ရပါဘူးဝိုင်းလက်ပါစိုက်ဘူးနဲ့ကြိတ်ယူတာရတော့စကူးလေးနဲ့ရတော့ရှေ့မှာရှေ့မှာဘုံငပိုင်နော်ဘုဒ္ဓလက်ပွိုင်းပါကောင်းပါနော်လာပွားတော့အပိုင်ရှိပါ ਈ စမပြန်လောခလေးလေး24မှတ်ပါလာပွားရောတော့ပြန်ရှာမှာသူတော့တော့မပြန်ရှာမှာသိကွာနေမင်းကြီးဟုတ်ကဲ့ပွားပွားဆက်နေရှာမှာပိုင်မရှိတော့ဘူးဟုတ်ကဲ့ဟုတ်ကဲ့ပွိုင်လက်ပါပြန်လာတော့စားရည်ပြန်ပါနော်ပွိုင်လက်ပါ
不要搞那个，不要搞那个。太难搞了。走走，都没得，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 妈妈没说呢，你说。